อันที่ก็ดีบริยังเป็นเนาะดีมหาบริยังเป็นโอ้ดีพุทธกายก็เป็นมหาบริยังเป็นอันนี้เป็นตองกายโอ้เนาะดีเนี่ยมาในงานเตะอยู่หลายเฉยมาโอ้นั่นสุดเย่ดีต่อมาบ่เนาะพี่อาตมารีนี่เว้ยแม่ตู้ก็สั่งปนาเพื่อปีรงกาตู้ละแข่งยาอยู่พี่รอที่บริยังเป็นโอ้ดีเนี่ยมาบ่เนาะดีตานะกุญยองจ้องได้ดีเนี่ยมาไส้ปิ้วเกียอ่ะบ่อกูส่วนให้ป้อง80จ่อไว้ป่ะเอ้าโอคิดสะๆปอเนาะโหไถ่ๆช่องๆไถ่ๆลาเกจ้าป่ะเนาะอกูส่วนแล้วสุมีดาสุอ่ะนี่ปิ๊ดอดีญาติเองอเวอไว้มาป่ะเนาะยินเพียงดอเนี่ยหญีไล่ปิ๊ดอยินว่าบริญาเมียอ่ะออกนาลีมาป่ะเนาะยินเพียงบอมาတော့မဟုတ်ဘူးป่ะเออยินเพียงบอเนี่ยအမြင့်หญีပြီးတော့ဟိုဒါပလင်နေยินเพียงดอတွေပြုပြင်ပြီးတော့ညောင်ဝိုင်းပေါ့เนาะဖျားရှစ်စုပါရေချိုးပြင်းနဲ့နန္ဒီဖျားရှစ်စုပါရေညောင်ဝိုင်းကိုလည်းဆိုဟိုတီထားကိုကွယ်ပေါ့နော်ဒီနေ့အလိုလေးကတော့ငါတို့ဟိုငါတို့ရဲ့မိသားစုအလိုလေးပေါ့နော်ဒီတာနာကုံရအောင်ကြောင်းတိုင်းမှာဟိုငါတို့ဒါအပိုးအပေးကြီးရနေပြီးတော့ဟိုဆွေစဉ်မျိုးဆက်ပေါ့နော်အဆက်ဆက်အခုငါတို့လက်ထက်အထိဟိုအငဲလူတန်းဖြစ်တဲ့နေရာလေးပါရှက်အဓိကတော့ဒီဘောရီညောင်ပင်ပေါ့နော်အာဒီမဟာဘောရီညောင်ပင်ကိုဒီဘုဒ္ဓဂါရကပင်မဘောရီညောင်ပင်ကနေပြီးတော့တောင်ခိုင်းကိုပေါ့နော်ဟိုဒီမြန်မာနိုင်ငံကိုတည်ယူလာတဲ့အချိန်မှာဟိုနေစုရဲ့ဘေးတော်မှာပေါ့နော်အဘေးကတမာရီမျိုးဝင်မင်းသူ့ကိုလက်ဆောင်ပနာဖြင့်ပေးတော့ကသူ့လက်ခံရယူပြီးတော့ဒီမောရီညောင်ပေကိုဒီနေရာမှာပေါ့နော်ဒီတာနာကုံရောင်ចောင်းတိုက်ဒီနေရာမှာစိုက်ပြိုးခဲ့ရပါအဲအခုဆိုရင်နှစ်ပေါင်း80ကျော်ပါပြီပေါ့အဲ့ဒါကိုခေဆက်ဆက်ပေါ့နော်ဟိုထိမ့်သိမ်းဆောင်းဆောင်ထိမ့်သိမ်းလာခဲ့ကြတာပေါ့နော်အခုအနည်း80ကျော်ပြီဆိုတော့လည်းဟောင်းလွမ်းနိုင်ပျက်စီးရည်လည်းရှိတော့ဟိုနေစုလက်ထက်အထိကတော့ပြုတ်ပြင်းမွန်းမှန်ကြတာပေါ့အဲအခုဆိုရင်နေစုမိသားစုကနေပြီးတော့ဒီညောင်ပင်ရဲ့အဝင်းအဝိုင်းမှာပေါ့နော်ရင်ပြင်တော်နဲ့ညှိလိုက်ပြီးတော့အရင်တော့ဘောရီညာမင်းကအောက်နားလေးမှာပေါ့နော်ရင်ပြင်ပေါ်မှာတော့မဟုတ်ဘူးပေါ့အဲ့တော့ရင်ပြင်ပေါ်နဲ့အမြင့်ညှိပြီးတော့ဟိုဒါပလင်နေရင်ပြင်တော်တွေပြုတ်ပြင်ပြီးတော့ညောင်ဝိုင်းပေါ့နော်ဖျားရှစ်စုပါရေချိုးပြင်းနဲ့နန္ဒီဖျားရှစ်စုပါရေညောင်ဝိုင်းကိုလည်းဆိုဟိုတီထားကိုကွယ်ပေါ့နော်ဒီနေရာအဲ့ဒီအလူလေးအတွက်လည်းဟိုရည်စက်ချရဲ့အတူပြီးသွားတော့ဝါဆိုတင်ငန်းကက်ပေါ့နော်ဝါဆိုတင်ငန်းကက်အလူရဲ့ပြီးတော့ဖုံဖုံဖျားရဲ့တိတ်ခါထက်အလူရဲ့ပြီးတော့ဦးစင်းတစ်ပါးကိုရဟန်းခံပြီးရဲ့ပေါ့နော်အလူလေးရဲ့အားလုံးစုပြီးတော့ဒီနေ့ကအာယုံဆုံးရောနေဆုံးရောအဲပြီးတော့ဒီနာဂျွာနာသူတွေအားလုံးကိုလည်းလုံမွေးငါကျွေးရဲ့အစီအစဉ်လို့ပေါ့နော်အဲအဲ့လိုမျိုးအလူလေးကိုစုပြီးတော့လူတန်းဖြစ်တာပါရှင်ဟုတ်ပီတီဖြစ်မိပါရဲ့ရှင်ဟုတ်မနေ့ကအလူဆိုတော့ညဘက်ကိုအဲတငယ်ချင်းနေနဲ့ဟိုအတူတူထောက်ပြီးတော့ပေါ့နော်အဲကိုလက်ကိုချိန်လေးနဲ့ကိုယ်တိုင်အဲ့လိုကိုယ်တိုင်ကိုကြအလူချင်းနဲ့စိတ်ဖြစ်တာလည်းပေါ့နော်ကိုယ်တိုင်လေးအဲညဘက်ကထောက်ပြီးမနေ့အစောကြီးထားပြီးတော့ဖြစ်တာပေါ့အဲကျဲတော့အကုန်လုံးဝိုင်းပြီးတော့ဟိုပျော့ပျော့ရွှင်ရွှင်နဲ့လူတောက်တာမြင်တော့အရန်ပီတီဖြစ်ရပါရှင်ဟုတ်ဒီတော့လူတွေကြားတာလည်းတော်တော်ရှိတယ်။ဟုတ်ကဲ့ရှင်။ဒါကြတော့လေးပြရတော့အပေါင်းဆောင်ဆက်ဆောင်ဖြစ်သွားတာ။အော်ဘက်ဆောင်ဖြစ်သွားတာ။ဒီဖုံဖုံเจ้าမှာလည်းဟိုမကြခဏလည်းလာလာလို့ဖြစ်ပါရဲ့။သူဟိုဘောနော်ဒီမှာနက်လန်းနေလို့ဒကုန်နိုင်လို့ဘောနော်ပြီးတော့တခြားဟိုဖုံဖုံเจ้าထောက်တဲ့နေရာမှာလိုအပ်တာတွေလည်းဆက်ပြီးတော့လည်းလူရမ်းမအောင်ပါ။ဒီမှာလည်းဟိုဒီเจ้าမှာရမဟုတ်ပဲတခြားအလူတွေကတော့မကြခဏလို့ဖြစ်တယ်ပေါ့။ဒီเจ้าမှာလည်းဟိုအမြဲဆက်လို့ဖြစ်မဲ့ဘိုးဘေးစင်ဆက်ဆိုတော့လေဆက်လို့ဖြစ်မဲ့အလူလေးဖြစ်သွားတာပေါ့နော်။ဟုတ်။ညောင်ရီအခုဆိုရင်ဘောရီညောင်ရီအရင်တော့ဘုံဘုံပြောတာပေါ့နော်ညင်တော့ဆိုရင်ဒါညောင်ပင်ပဲရှိရပါတော့အခုဆိုရင်ဟိုဒါဂျူပင်နံပြေဖျားရှစ်စုနဲ့ဆိုတော့ကိုနေနံမှာကိုလာပြီးကုသိုလ်ယူပြီးတော့ဖူးညော်ရဲ့သူတွေလည်းများလာရဲပေါ့နော်ဥမာညောင်ရင်၃ပွဲနေလို့မျိုးကစုံညောင်ရင်၃ပွဲနေလဲဆိုရန်ကုန်မှာမရှိလို့ဘုံဘုံဖိတ်ပင်မလာလိုက်ရဘူးပေါ့နော်အဲ့တုန်းကလည်းဟိုဒီမှာဆိုချင်းပြမှာဆိုရင်လူတွေအပြည့်ပဲပေါ့နော်ဒီဘောရီညောင်ပင်မှာလာပြီးတော့ကုသိုလ်ယူကြရဲညောင်ရီလာတွန်းကြရဲပေါ့နော်အဲ့ဒါအရန်ကြည့်မှုစရာကောင်းတယ်ဆိုတော့ဝမ်းတာရပါရဲ့ရှက်ဒီမှာတော့ဖုံဖုံရဲ့အဲ့လိုနေထူးနေမြတ်တွေပြီးရင်ဥပုံနေတွေလာပြင်းနေဆိုရင်လည်းလက်စုဒီမှာဟိုအလှလာလာလုပ်လေးရှိပါရဲ့ရှက်အဲ့လိုဟိုပရိသတ်တွေကိုလာလူတာမျိုးဟိုဖုံဖုံတို့တိမ်စင်းလာလောင်းလူတာမျိုးလည်းအနေရန်တော့လုပ်ဖြစ်တဲ့ဟိုကိုကွယ်နေရဲ့ဖုံကြီးเจ้าမှာရှက်ဟုတ်ကဲ့ဒါကတော့ဟိုအလူလေးရေစက်လက်နဲ့မကွာပါတော့အဲ့လိုမိဘတွေရောမိသားစုတွေရောလည်းအမြဲဥဆောင်ပြီးတော့လည်းဟိုလုတ်ကင်ပေးရလူပေးတန်းပြေပေးနေရမှာတော့လူတင့်နေဆိုပြီးတော့အမြဲလမ်းညွန်ပေးရဖုံဖုံကလည်းဒီလိုဒီလိုနေရာတွေမှာလိုအပ်နေရပေါ့နော်ဘယ်နေရာတွေတော့လူတင့်နေဆိုပြီးတော့လမ်းညွန်ပေးရရှိရဲ့အဲဖုံဖုံကလည်းဟိုမိသားစုကလမ်းညွန်ပေးရအောက်မှာဟိုလုတ်ဟိုလူဖြစ်နေရပေါ့နော်လူလိုက်တိုင်းမှာအတိအကျတော့ဟိုထူးထူးခြားခြား
ဟိုဆိုတာထက်တဆူစိတ်အေးချမ်းရတယ်ပေါ့နော်စိတ်ချမ်းသာမှုဖြစ်တယ်စိတ်အေးချမ်းရတယ်စိတ်ကြည်မှုရတယ်ပေါ့တော့အလှူတွေလှုပ်ပြီးတိုင်းမှာပေါ့နော်အဲအဲ့လိုမျိုးလေးခံစားရတာခံစားရပါတယ်ဒီနေ့ကတော့မိသားစုစုံစုံလင်းနဲ့မိသားစုနဲ့အတူတူပေါ့အလှူလေးလုပ်ခွင့်ရပါပေါ့ဒါမောင်လေးတောင်ကအဝေးရောက်နေလို့မောင်လေးတော့မပါဘူးအဖိုးအဖေတွေကဟိုလှူဒန်းခဲ့တဲ့နေရာလေးဆိုတော့သူတို့ဟိုသားအဗာမီးတွေမြစ်တွေပေါ့နော်သားသမီးတွေလက်ထက်အထီကိုဟိုပေါ့နော်ကုသိုလ်အမွေယူတဲ့အနေနဲ့အဲဆက်ပြီးတော့လှူဒန်းသွားပြီးတော့ဟိုလှူဒန်းသွားမယ့်နေရာလေးပေါ့နော်ဟုတ်ကဲ့အဲတို့ဒီနေ့အလူလေးကတော့မိသားစုအလူလေးပါပေါ့နော်အဟိုဒီနေ့မှာလှူရဲလှူရန်သမ ्या ရဲ့အားလုံးဝင်ဆိုတာကုတူအမွေယူတဲ့အနေနဲ့ပေါ့နော်ဒီမှာလာပြီးတော့ကုတူလုပ်ဖြစ်ပါရဲ့ပြီးတော့တို့ရဲ့အလူလေးရဲ့ပါမို့လို့ပေါ့နော်ဒါကတို့အလူဆိုတာလဲပြိတ္တတွေရဲ့အလူပါပဲလို့အားလုံးလဲဟိုတာဥခေါ်ကြပါလို့